perform it. But in our daily life, we are also doing something. So that we refuse to call this as a performance. But the performance is in our daily life, people communicate each other.ရန်ရှိသောအမှုပညာမိတ်ဆက်မိရတဲ့ performance ပြပွဲတစ်ခုကိုအမှုပညာရှင်ပကြီးထိန်င်းကမဟာအောင်မြင်မြို့နယ်69လမ်းနဲ့38လမ်းနောက်မှာရှိတဲ့အလင်းတကားပကြီးအမှုပညာခန်းမမှာ August 25ရက်နေ့ကပြုလုပ်ခဲ့ပါတယ်။အဆက်အသွယ်ဒီ action နောက်ပြီးတော့ဒီစကားပြောရဲက language ဒီဟာတွေကိုတုံးပြီးတော့ကျွန်တော်တို့တွေကမြင်တော့လည်းကျွန်တော်ဆက်ကြရအောင်။ကြောက်ကြောက်တွေ့ရင်ကြည့်ရဲကြောက်လို့ကြောက်ဆန်တွေ line လုပ်တယ်ကြောက်ပြောတဲ့စကားကြောက်ပြောပြောတယ်အဲဖတ်တည်ခင်အဲ့လိုမျိုးတွေလုပ်ကြ။လူတိုင်းမှာကိုယ်ပိုင်စိတ်ကူးတွေလောကအမြင်တွေရှိပါတယ်။အဲ့ဒီအမြင်တွေစိတ်ကူးတွေကိုဖော်ထုတ်နိုင်မှုအတွက်အခုလို performance ပွဲကိုပြုလုပ်ရတာဖြစ်ပါတယ်လို့ပကြီးဆရာထိန်လင်းကသူ့ရဲ့သဘောထားကိုပြောပါတယ်။လူတိုင်းမှာကိုယ်ပိုင်စိတ်ကူးတွေရှိတယ်။ကိုယ်ပိုင်လောကအမြင်တွေလူတိုင်းမှာရှိပါတယ်။အဲ့အရာကိုဟိုဖော်ထုတ်လို့ရအောင်ဒီထိန်လင်းကဒီမှာလာပြီးတော့အဲ့တော့ဒီလိုဘောပါလာပြီးတော့တကယ်တော့ကူညီရဲဆိုတာနဲ့ contact လုပ်တာပါလေ။ကိုကတိုင်နေသူတို့ပေးတာပါ။ကဲဒီဘက်ကစလုပ်မယ်။ကိုဘက်ကစလုပ်မယ်။အခုမြင်တဲ့အတိုင်းပဲဥထင်နေဒီချက်မှာဘာမှသူတို့တင်တာလည်းမသိဘူး။ဘာမှလည်းလုပ်မလို့။ဒီခုပဲ contact လုပ်ပြီးတော့ performance show ကိုအမှုပညာရှင်အရင်မန္တလေးကစာရေးဆရာတွေနဲ့ပကြီးဆရာတွေ performance အမှုပညာရှင်တွေနဲ့မြို့ကန်စာနယ်ဇင်းသတင်းတောက်တွေတက်ရောက်ခဲ့ကြပါတယ်။ performance တော့ကြားရတယ်ထုံကားစီစဉ်ပါတယ်။အမှုပညာတစ်ခုဖြစ်တာ။ဒီခံစားနိုင်တဲ့အမှုပညာဖြစ်တော့ပိုကောင်းတာ။အဲ့ဒီ performance ပြပွဲကိုမနေ့9နာရီကနေ17နာရီထိနေ့လယ်10နာရီကနေ4နာရီထိအပိုင်းနှစ်ပိုင်းခွဲပြီးပြုလုပ်ခဲ့ပါတယ်။ပထမတစ်ပိုင်းမှာတော့ artist dot အစီအစဉ်ဖြစ်ပကြီးဆရာကိုထိန်လင်းမှပြောကြားချက်ဖြစ်ပါတယ်ကျွန်တော်တို့ဒါဒီမန္တလေးမှာဒါစိမ့်အောင်စုအဖွဲ့ရဲ့ဒီကတော့ပတ်ဝန်းကျင်လှူရှားမှုပါလေအမတန်ဒါအင်္ဂလန်အထိလာပြီးတော့နာမည်ကျော်တာမျိုးရှိပါတယ်အဲအဲ့တော့ကြောင့်မလို့အမှုပညာရှင်တွေကနေပြီးတော့ဒီ speed ထဲမှာသွားပြီးတော့ဘယ်လိုဟိုဖြန့်နှီးကြရလဲဆိုတဲ့ဥစ္စာကိုလည်းကျွန်တော်နည်းနည်းဒုတိယပိုင်းမှာတော့တက်ရောက်လာတဲ့ပရိသတ်တွေကိုရင်းတင်ဆက်ပြုလုပ်တဲ့ performance အမှုပညာပြခွက်တင်တဲ့ရှင်းလင်းတင်ပြချက်တွေဖြစ်ပါတယ်အဲ့တော့ဒီဘက်ကောင်းအောင်လာကြည့်ပါဒီဘက်သမီးနာပဲဒီလေနော်ဒါမှန်တဲ့ကအရေးပါအဲ့တော့ဒီဘက်ကဒီမှာမှန်တဲ့ကအရေးဒီဘက်ကဒီကျွန်တော်တို့ဂျာမှန်ရှိရလူအဲ့တော့ဆရာကိုကြီးကမှန်ရှိရလူဆိုတော့မှန်ရှိရလူဟာမှန်တဲ့ကပကြီးထိန်လင်းဟာမြန်မာနိုင်ငံရဲ့အစောဆုံး performance အမှုပညာရှင်တစ်ယောက်ဖြစ်ပြီးအခုအခါသူ့ရဲ့အမှုပညာပြခွက်တွေကိုကဘာနှက်လှက်လေပြသနေတာဖြစ်ပြီးကဘာကတည်တဲ့မြန်မာ performance အမှုပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်